Hello, အားလုံးမင်္ဂလာပါ။ We're going to talk about time. ဒီနေ့ကအချိန်အကြောင်းကိုဆွေးနွေးကြမှာပေါ့နော်။ကျွန်တော်အပြင်သွားတဲ့အချိန်မှာကိုကနိုင်မပါသွားတာမျိုးပေါ့နော်။အချိန်မတိတဲ့အချိန်မှာအချိန်မေးချင်တယ်ပေါ့။အဲ့လိုမျိုးဆိုရင်ဘယ်လိုမေးရမလဲ။ကျွန်တော်ကဒီလိုမေးမှာနော်။ What time is it? What time is it? ပေါ့နော်။ဒီမှာ is it? What time is it? ဆိုပြီးတော့မေးမယ်။ဒါကတော့ပို့ပြီးတော့တင့်တော်တာကတငယ်ချင်းတွေပေါ့နော်။ကိုယ့်ရဲ့ရွေးသူတွေကိုမေးပို့ပြီးတော့တင့်တော်တာဖြစ်တယ်ပေါ့နော်။ဒါပေမဲ့ formal ကြကြပေါ့နော် politely ပေါ့နော်လူကြီးတွေကိုမေးမယ်ဆိုရင်ကတော့ကိုမသိတဲ့လူကြီးပေါ့နော်မေးမယ်ဆိုရင်ကတော့ may I ask ဆိုပြီးတော့ခံလိုက်မယ်ပေါ့နော် may I ask what time it is may I ask what time it is ဆိုပြီးတော့ပေါ့နော်လူကြီးတွေဆိုရင်မေးလို့ရပေါ့နော် formal အနေနဲ့မေးနိုင်တယ်ပေါ့နော်အဲဆိုရင်ဖြေတဲ့အချိန်မှာဘယ်လိုဖြေမလဲတော့အတူကောက်ဖြေလို့ရတယ်ပေါ့နော်ဥပမာဆိုပါစို့3နာရီ15မိနစ်ဆိုရင် is 3:15 ဆိုပြီးတော့ပြောနိုင်ပါ3:15ဒါပေမဲ့ဒီအရှေ့ကောက်ပြောမယ်ဆိုရင်ကတော့ဒီ15ကိုကကျွန်တော်က quarter ဆိုပြီးတော့ပြောနိုင်တယ်ပေါ့နော် quarter ဆိုရင်15ကိုပြောရဲဆိုအဲ့တော့15မိနစ်ကကြိုသွားတာမဟုတ်လို့ပေါ့နော် is quarter past 3ပေါ့နော် quarter past 3 3နာရီ15မိနစ်ကကြိုသွားပြီအဲ့လိုမျိုးသဘောပေါ့နော် quarter past 3ဆိုပြီးတော့ပြောနိုင်တယ်ဟုတ်ပြီအဲ့ဆိုရင်4နာရီ30ပေါ့နော်တဝက်ချိုးရပါတော့30မိနစ်ကျော်သွားဆိုရင် is 4:30 အဲ့လိုပြောနိုင်တယ်လို့ is half past 4ပေါ့နော် half past 4 half ဆိုတာက30မိနစ်တဝက်ကိုပြောရအောင် half ဆိုအားလုံးတီးပြီးတာတဝက်ပေါ့နော်တဝက်ကျော်သွားပြီလို့ပြောချင်တာပေါ့နော်4နာရီတဝက်ကျော်ပြီ half past 4ဟုတ်ပြီနော် is half past 4ဆိုပြီးတော့ပြောလို့ရတယ် okay နောက်တစ်ခုက09:45ဥပမာပြရပါတော့เนาะ09:45ဆိုရင်ကတော့ तू ကတော့7နာရီထိုးဖို့က15မိနစ်ပဲလိုတော့လေเนาะ45ဆိုရင်ကတော့ तू က15မိနစ်ပဲလိုတော့ဆိုတော့ဒီ45ကိုဒီ sorry 15မိနစ်လိုတယ်လို့ပြောလိုက်မယ်09:45ဆိုရင်7နာရီထိုးဖို့က15မိနစ်ပဲလိုတယ်လေเนาะအဲ့တော့15မိနစ်လိုတယ်7နာရီထိုးဖို့အဲ့လိုမျိုးပဲပြောတော့မယ်ပေါ့နော်ဒီ6နာရီဆိုတာကိုမေးလိုက်မယ်ပေါ့နော်အဲ့တော့ is 10:45 အဲ့ဒါကလွယ်တယ်ပေါ့နော်ဒါပေမဲ့ဟိုအချိန်ကောက်ပြောမယ်ဆိုရင် is 10:45 10:45 ဖြစ်သွားမယ်နော်15မိနစ်7နာရီထိုးဖို့15မိနစ်လိုတယ်လို့သဘောဖြစ်တယ်ပေါ့နော် okay ပို့ပြီးတော့ရှင်းအောင်ပြောမယ်ဆိုရင်30မိနစ်မရောက်ခင်ပေါ့နော်30မိနစ်ထဲငယ်တဲ့မိနစ်ဆိုရင်ကျတော့က past နဲ့တုံးမယ်ပေါ့နော်ဥပမာဆိုပါစို့5မိနစ်ကြိုသွားဆိုရင် 5:00 အဲ့လိုပေါ့နော်အဲ့လိုမျိုးသဘောပြောမယ်ပေါ့နော်4နာရီ5မိနစ်ဆိုရင် 5:04 အဲ့လိုမျိုးသဘောပေါ့30မိနစ်ကြိုရင်ကတော့ 4:30 ပေါ့နော်15မိနစ်ကြိုရင် 4:04 အဲ့လိုမျိုးသဘောဖြစ်မယ်ပေါ့နော်ဒါပေမဲ့30မိနစ်အထက်ဆိုရင်ကတော့လိုတာနောက်တနိုင်ထိုးဖို့လိုတာဖြစ်သွားတော့ true နဲ့ပြန်ပြီးတော့တွဲမယ်ဟုတ်ပြီနော်အဲဆိုရင်ဒီမှာဆိုရင်15မိနစ်လိုတာပေါ့နော်7နာရီထိုး15မိနစ်ဆိုရင် 10:45 ဟုတ်ပြီနော်ဆိုပါစို့10မိနစ်လိုတယ်ဆိုရင်ဒီမှာဆိုပါစို့50ပေါ့နော် 10:50 ဆိုရင်10မိနစ်လိုတယ်ဆိုရင် is 10:11 ဖြစ်သွားမှာနော် 10:11 အဲ့လိုမျိုး30မိနစ်ကြိုသွားပြီဆိုရင်နောက်တနိုင်ထိုးဖို့ဆိုတော့ 2 နဲ့ပေါ့နော်ပန်းနိုင်ထိုးဖို့လာဒီမှာ2အဲ့လိုမျိုးသွားမယ်30မိနစ်ငေးတယ်ဆိုရင်ကတော့past ပေါ့နော်ဘယ်လောက်ကြိုသွားပြီလဲဆိုတော့ပြောပြမယ်ဟုတ်ပြီနော်20မိနစ်ကြိုတယ်ဆိုရင်4:20ဆိုရင် is 20:04အဲ့လိုဖြစ်မယ်မဟုတ် okay ဥမာနဲ့ဒီနောက်တစ်ခုပြန်ပြီးတော့ကြည့်မယ်7:10ဆိုရင်30မိနစ်ငေးတယ်ပေါ့အဲ့တော့ past ကိုသုံးမယ်နော်စနစ်ကြိုသွားပြီ7:10ကြိုသွားပြီလို့ပြောမယ်အဲ့တော့11:12နော်မောင် is 12:11ဟုတ်ပြီနော် 12:11 ဆိုပြီးတော့ပြောနိုင်တယ်နောက်တစ်ခုကစံချိန်ပဲအနေနဲ့ပေါ့နော်တနိုင်55 155ကငါးမိနစ်ပဲလိုတော့လေနော်နှစ်နိုင်ထိုးဖို့ငါးမိနစ်ပဲလိုရဆိုတော့နှစ်နိုင်ထိုးဖို့ငါးမိနစ်ပဲလိုတယ်အဲ့လိုပြန်ပြီးပြောမှာပေါ့လိုရဟာကိုပြောမှာဆိုရင် true နဲ့တွဲမှာပေါ့နော်ဟုတ်ပြီ5:22 ပေါ့နော် is 5:22 နာရီထိုးဖို့5မိနစ်ပဲလိုတာ is 5:22ပေါ့နော် okay အားကြီးရဲ့တိတ်နားမလဲဆိုရင်ပြန်ပြီးတော့ရစ်ပြီးတော့နားထောင်ရင်ကပို့ပြီးတော့ရှင်းမှဖြစ်တယ်ပေါ့နော်ဟုတ်ပြီ
အဆိုရင်အမ်ဟိုပါဘောနော်ညင်းစမ်းဘောနော်မေးကြည့်မယ်ဘောနော်ဆိုပါစို့ဒါဆိုရင်ဘယ်လိုပြောမလဲ is ဆိုပါစို့ for 21ဘောနော် okay ဒါဆိုရင်ဘယ်လိုပြောမလဲဒီဘက်ချက်မှာဘယ်လိုပြောမလဲဘောနော် okay နောက်တစ်ခုက is okay 550ဆိုရင်ဒီဘက်ချက်ကဘယ်လိုပြောမလဲ okay ဒါကတော့1ဒါကတော့2အနေနဲ့ဘောနော်တစ်ချက်လောက် comment မှာရေးပေးပါဘောနော်ဒါဆိုရင်ဘယ်လိုပြောလို့ရတယ်လဲဘောနော်ဒီအောက်ကဟာလဲဘယ်လိုပြောလို့ရတယ်လဲဆိုတာဘောနော်ဘယ်လောက်ထိနားတယ်လဲဆိုရင်ပြန်ပြီးတော့ကြည့်ပေးမယ်ဘောနော်မန်လာဘောနော် okay Bye bye. Now I'll see you in the next video. Bye.